ကိုကိုလေးနဲ့ဆိုလေမိုးရွာနေတဲ့အချိန်မှာလူစားမှာပေါ့နော်အဲ့လေးကလေးနဲ့ဖွင့်ခဲ့ရဆိုင်ရရှင်းနေလောက်ရှိပေါ့နော်အဲ့ဒါနဲ့ကတ်စတမာတွေကလည်းဒီလိုမျိုးလှဲလေးနဲ့ပဲတွဲပြီးတိလိုက်ရခါကျတော့ဆိုင်နံပါတ်လှဲလေးဆိုင်ဆိုပြီးတော့ဖြစ်လာပေါ့နော်မိတီနေစားခဲ့တာကွတ်တေကိုတုတ်ရဲကွတ်တေကိုအရင်နဲ့ရပြီးတော့မာလာရှန်ကောရေးစားခဲ့တာအဲ့ထဲမှာအကြိုက်ဆုံးဆိုရင်တ
อันสิไปเตจีอาลวนเหมือนล่ะวะยะคูตําวนญุเนฟ้าทุลั่นออกล่ะเนี่ยวะโมอ่ะเลยยัวเนี่ยสมมุติทีลิเนี่ยอะแล้วโมอีลิเนก๋วยเตี๋ยวซ่าแมอ่ะก๋วยเตี๋ยวก๋องเนี่ยใส่อยู่ตั๊ดๆจังนี่แหละดูไล่แค่อันที่มีมาวะก๋วยเตี๋ยวล่ะซ่าล่ะฮะก๋วยเตี๋ยวเปลี่ยนบายะดิแลอ๋อที่มามีนุกัดเลยอ่าชาข้าวซวยมีเสตูเนี่ยอายไม่อยากอ่ะแม มีหูก๋วยเตี๋ยวตะเป๋ยตะเป๋ยพี่ก็เลยที่มาลูจ่ายญาติอ่ะอาสาสายสิล่ะอ๋อมาลาชังก็ญาติอ๋อมาลาชังก็เลยญาติป่ะอะสู่มาลาชังก็อ่ะตะเป๋ยก๋วยเตี๋ยวตะเป๋ยฮะที่มาถ่ายลงญาติมั้ยล่ะมัวหยวนเนี่ยชวยเนี่ยมัวก็เลยไม่อยากลาพี่มาสร้างบ่เนาะ ตาลงลูกจะตาอม้าเจอลูกอาจารย์ลูกอาเภยลูกอะไรอีกเลยตรงมาเลยอ๋อโอเคลูกบาลูกบามาตรงไปปุ่นน่ะเปล่าจ๋าเลยไปปุ่นน่ะชิ้นนิดเดียวแล้วชิ้นนิดเดียวบุบารีอีกอย่างยาวไปเลยใช่อีกอย่างยาวเลยตัวก๋วยเตี๋ยวก๋วยเตี๋ยวเลยใจง่ายก๋วยเตี๋ยวอ่ะน้ำหม้อก็ที่อาจารย์เราช่างเข้าไปเข้าใจเลยใจอู้มาลาช่างก็เลยใจ พี่เลือดมันเลือดเห็นยังที่มาเอาไปเลือดแค่สิเลยอันนี้ดูอะไรเว้ยดูยังไงอะไรอะไรอีตาหมดไปมาดิชิ้นนี้เจอแล้วดิมาดิเอาผู้ตาตัวใหญ่กว่าก๋วยเตี๋ยวเลยว่ะเนาะเอาก๋วยเตี๋ยวเราเข้าแก่ก๋วยเตี๋ยวเราเข้าแก่ก๋วยเตี๋ยวชีเบรี่เข้าแค่ละบ่เนาะแล้วว่านั่นน่ะป่วยเนาะ ปากกอรูปารูอหมอดิบ่กูไรลุกท่าได้หาโอกาสสิได้ดิอเมริกาได้มาบ่เนาะที่อเมริกาได้มาสมมุติว่าดิโลเงี้ยนี่ได้บ่าสมมุติไอ้มาเว้ยฉิดตาไปบ่าลุกแล้วเงี้ยพี่โอเงี้ยพี่โอป้องไห้พี่แล้วอันนี้เนี่ยฉิดตาบ่ดีดีโลได้ได้จ้ะเนาะนั่นน่ะป่วยโนปากกอรูอหมอดิเนี่ย อันนี้เลยไอ้มาเจ๊กเลยก๋วยเตี๋ยวทานซะซะทานซะซะอ๋อดาดิอันนี้ใส่มาส่วนก๋วยเตี๋ยวอาหารเนี่ยอาหารเนี่ยแต่เพื่อนกูเล่าๆหน่อยยาวไปเลยเข้าง่ายอ่ะวะซะป่วนเนี่ยล่ะนี่เข้าง่ายเนี่ยยาวน่ะต้องเล่นนี่เราสิพี่อ๋อซะป่วนเนาะสิซะป่วนเนาะเราเท่าไหร่อ่ะเท่าไหร่อ่ะว่าเท่าไหร่อ่ะอ๋อนี่น้องเนี่ยก็ยังแต่ได้ทานแค่แล้ว เขาเกลียกูชิมาซาเลยเขาเกลียกองร้องเอาเวนั้นนี่มีอะไรสิที่เราไม่เจอตัวรู้ป่ะเนี่ยเขาอยากย่อยเลยย่อยไปสิเบจินีดูซาเพื่อนมีเลยจ้ะเนี่ยกินแต่นายดูเพื่อนอ๋อแล้วลิซาลีหยิ่งไปบ้างเอาเดี๋ยวโอวาดูเล่นเทปบ่เนาะอันนั้นมีเนี่ยอย่างนั้นนะชิมาเจอเลยเดี๋ยวมิวเล่นนี่เนี่ยไปยาวนานแล้วโอเคอ๋อเล่นนี่เนี่ยเล่นนี่เนี่ยเล่นนี่เนี่ยลิซี่ยานี่ก็ลิเล่นนี่เนี่ยเลยว่าเจ็ดตัว ไซนี่บาลีโอไซนี่บาลีบาลุ่มลูกกันเลยสิบ่กูกูพี่กาลาอีเดียเลยพี่ตัวร้านเนี่ยกูลูกกาลาอีเดียพี่ตัวร้านเนี่ยไซเงี้ยไม่พี่ตัวเดียวอ่ะกูเย็นน่ะเนเน่เลยพี่เนี่ยเก้าปีแล้วบ่เนาะอันนี้กูไซเงี้ยก็ตัดตัดรอกูซาตงลูกเลยเลยเชี่ยวพี่แล้วเนาะ ใส่งาก็ใส่งาก็ได้เลยพี่ได้แล้วไม่เอานะนี่นี่คงจะต้องเอาลูกนี้อ๋อญาติเว้ยล่ะเสียบไปเลยซ้ําเสียบไปเลยเว้ยซ้ํา
ာပါဆယ်ပါဆယ်ဖရီးပို့ပြီးတယ်ဆိုတာလေပါဆယ်လည်းဖရီးပို့ပေးတယ်ဘယ်လိုမျိုးပို့ပေးရလဲဟိုဒီတာမွေတို့ဗဟန်းတို့လေဟာတို့အကုန်လုံးနော်ပတ်လက်ခါပတ်ခါလည်းအကုန်လုံးဖရီးပို့ပြီးတော့ပလာဇာပလာဇာအရင်လဲရလားဟုတ်ကဲ့အရင်လဲရဒီအဲကိုကိုဖိကာလာကြီးမှဆိုအပြင်တိတ်မထွက်ကြတော့ဘယ်လိုမျိုးမိုင်ပို့ပေးရလဲဆိုတာဘယ်နှပွဲလို့လို့ရှိလားနှစ်ပွဲလောက်ဆိုရတယ်ဟုတ်နှစ်ပွဲလောက်ဆိုရတယ်နှစ်ပွဲတော့တပါးလေးသိရင်းနေလဲတပွဲလောက်ပဲဟိုစားနေကြပါတယ်ဆိုလဲတပွဲပဲမာဂျင်လို့ဆိုလဲပို့ပေးရတယ်အခုမိမာရရပြီပေါ့နော်မိကမာလာရှန်ကောဟာတော်ဒီမာလီတိုက်ညာတယ်ဆိုမှားလိုက်တာအမှန်မြတ်ကွတ်တီလို့လာစားပေါ့နော်မရောက်လက်စားနဲ့ရောမထူးတော့မိုးကလည်းအရင်ရွာတယ်ဒါပေမဲ့လည်းစားရမှာပဲနော်အခုဒီမာကဒီဟာကွတ်တီကိုအရင်နဲ့ပေါ့ကွတ်တီကိုအရင်နဲ့ပူရင်းနေရာပဲပူပူလေးစားခြင်းနေဒါအရင်နဲ့မဟုတ်ပေါ့နော်ဒီတိုင်းရိုးရိုးပေါ့ဒါပေမဲ့တော့အယူယူဆိုရင်လည်းမမအရေးပါအရေးပေးတာအရေးလည်းတောက်လို့ရတယ်ပေါ့။ရပါပြီ။ဟင်ဒါတော့မာလာရှန်ကောပါ။မဒီရောက်သွားမှစားချင်သွားတယ်။ဒီကဒီမှာလူကြိုက်ညာရဲဆိုလို့။အေးလေ။ပူပူလေး။ပူပူလေးနဲ့ဆိုတော့လေမိုးရွာနေတဲ့အချိန်မှာအဲ့လိုစားမှာပေါ့နော်။အိမ်မှာဆိုရင်လည်းအဲ့ဟိုအပြင်နေပါရင်မထွက်ဘူးတော့မှအိမ်မှာနေနေလို့မိုးအေးတဲ့နေကိုခောက်ဆွဲပြုတ်ပြီးပါအဲ့လိုတောက်သွားကြိုက်တယ်လေ။ဆိုတော့အပြင်ရောက်နေတာဆိုတော့ကတိပဲ။ไอ้ด่าเลยบาอตาลงแท้ด่าแหละจะตาลงจะตาลงอ่ะจะหมาด่าล่ะอตาลงนี่ป่ะโกไรลุกท่าอ่ะบ่อ๋อแอนตี้บอกอ่ะบ่อตาลงอ่ะแหละโกไรลุกท่าอันนี้มาสิโอ้ตะช้าหมาลุษิงกว่าตึกย่อไม่กลางไอ้หนูไม่ผิดผิดมาซุล่ะโกไรลุกท่าซุลงอ่ะตึกชาเนาะဟိုတခြားမှားနေရောရမ်းရုံမကွာဘောနော်ဒါပေမဲ့ဘယ်လိုပြောမလဲနူးလေးပေါ့နော်ဒီဟာနူးအီအီဟုတ်ဆွဲပါစားကြည့်ဒီဟာလေးပါလုံးနဲ့ခောက်တယ်လားချမ်းခောက်ဆွဲရောပါအလုပ်တဲ့ခောက်တယ်လားမသိဘူးပြီးတော့တိတ်မသိခောက်ဆွဲရတယ်နေတော့ပဲမကြက်ဥလည်းထည့်ပေးရဲ့အဲ့ဆိုမြာအခွတ်တီကိုအရင်နဲ့မြည်ပြီးဆိုတော့တပတ်အတုပ်မြည်ကြည့်မှာဘာกว่าလဲမသိဘူးเนาะအဲ့ဆိုမြည်ကြည့်မှာပူပူလေးစက်ထဲကိုအပြည့်ထည့်လိုက်ဒါကြတော့ဘယ်လိုပြောမလဲဒီအရေထမ်းထိုင်ဆိုတာနည်းနည်းလေးလေးပေါ့နော်အရေကကြတော့အရေလေးနဲ့အရသာရောဝဆိုတာဒါကတော့လေးလေးလေးဆန်းောက်စနေလဲစင်းတယ်ဒါလေးတိုက်တယ်ဒါလေးတိုက်တယ်ဟုတ်ဒီကဘူးတိုက်တယ်လို့ပဲအရသာလေးလေးလေးပေါ့မြေကအဲ့လိုမျိုးတိုက်တာဆိုတော့ဟုတ်ကြဦးตัวอตุ๊กส่วนมั้ยตัวที่ว่ามาอี้แลไปได้ดิอี้เนี่ยดีๆเนี่ยตุ๊กๆก็ละตักด่าจ้ะจัดตาปยุ๊กอีล่ะไอ้นี่ด่าจัดตาปยุ๊กอีล่ะเออพี่อาจ้ะก็วิทยุตุ๊กโจ้จ้ะจัดตาปยุ๊กอีเนี่ยไปได้บ่เมียอเมียอ่ะซะตรงอ่ะทินน่ะจ้ะดีไดตุ๊กไล่ไปแล้วมาดิอี้โหไปตะตะดิโหไปได้บ่ย่อล่ะยีผู่ออกมาทินเนี่ยอะคือมาตีသားကြတာပြုတ်ပြီးပြီနဲ့အဆင်ရင်ဟိုဒီဘက်ကနှင်းရောဖားกว่าလဲဆိုတော့ဒီကတော့အရသာနဲ့ပော့ပဲပေါ့ဒီကအတုပ်လေးဆိုတော့ဆန်းခောက်ဆွဲလို့မို့ဆိုအဲ့လိုမျိုးအရသာလေးလေးလေးနဲ့အဲ့လိုစားလို့ကောင်းတယ်ပုံတယ်လို့ဆိုတခုလုံးတော့တိုက်တယ်မဲအတုပ်ပိုတိုက်တယ်လို့ပဲအဲ့ဆိုနှစ်ခုစားပြီးဆိုတော့ဒီဘက်ကမာလာရှန်ကောမာလာရှန်ကောဖတ်ပြမယ်ဒီမှာပါညာပဲမီးပုံမှန်ရင်စားဘူးပဲမာလာချန်ကောဆိုပါခောက်ဆွဲရလို့အတွန့်အတွန့်လေးကြီးဒီဟာကြခောက်ဆွဲရခောက်ဆွဲကြောလုတ်တဲ့ခောက်ဆွဲဟိုထဲအဲ့လိုမျိုးတုံးနာလားမသိခောက်ဆွဲပုံနဲ့မတူဘူးပေါ့နော်ပြီးတော့ဒီဟာတပွဲက4500ဆိုတော့တန်တယ်လို့ပြောရတယ်ပြီးတော့အများကြီးပဲဆိုဒါဖတ်ကြည့်လို့မိုးကလည်းရောင်းရနေတော့ဆိုင်မှာလာရှုပ်တယ်လို့ဖြစ်
ဒီမှာမြေပဲလဲပါတယ်ဒီဟာဘာအကျော်တုံးလားလဲမသိဘယ်လိုအောင်မရတော့အင်းအများအထုံမပါဘူးပြီးတော့စက်တာနည်းနည်းလေးစက်ညက်အရင်ဆက်ဖားရတော့ဖားနိုင်တယ်ဒါပေမဲ့ဒီတဲ့ဆက်ထည့်လို့ရပါဒါတော့ပုံမှန်မှားတာပေါ့ပုံမှန်မှားဆိုတော့တော်ပဲညတော့အခုမှစားပြီးသွားပြီဒီမှာအများကြီးပဲဆိုတော့တိတ်တော့မကုန်ဘူးပေါ့နော်ဒီမှာဖိုက်တင်သွားပြီဆိုတော့အခုပြန်တော့မှာဆိုအန်တီကိုဆိုင်ဖွင့်ချိန်ကြီးပိတ်ချိန်ကြီးဘယ်နေ့ပိတ်လဲဆိုတာအမေးကြည့်ဘူးအန်တီစားလို့ကောင်းပါရဲ့ရန်ဟုတ်အန်ဆိုလေတမျိုးပြန်ပြောပေးအောင်ဆိုင်ဖွင့်ချိန်ဆိုင်ပိတ်ချိန်လေးဘယ်ရက်ဒီပိတ်ရက်လဲပေါ့ညနေ2နာရီနေည7နာရီကျော်လာပြီဟုတ်ဆိုင်ပိတ်ရက်ဒီပါရရောရှိနေတာတော့တင်းနာနော်ဟုတ်ဟုတ်အဲ့ဒီဈေးဝယ်တာလေဟုတ်ဈေးဝယ်အဲ့ဒီကြာဒီမှာရောင်းနေပြည်ပြည်လေးဟုတ်ဟုတ်သမီးတကယ်လို့ဟိုပြည့်နေဖုံးနဲ့မှာဖုံးတက်လဲမှာလို့ရရပေါ့နော်မှာလားလိုက်သမီးတို့ကြောက်တဲ့ကအသေးလေးစားလို့ရဟုတ်ဟုတ်ဟုတ်အသေးလေးပို့ဟုတ်ဆိုင်အများကြီးရောင်းကောင်းပါစေအန်တီဖြစ်ပါလေဟုတ်အခုမီဆိုင်ဖွင့်ချိန်နေဟိုပိတ်ရက်တွေကိုပြန်ပြောပြမယ်ပေါ့နော်ဆိုင်ဖွင့်ချိန်ကတော့တနင်းဟောတနင်းလာနေဆိုရင်တော့ဆိုင်ပိတ်တယ်တဲ့ဟောနှစ်နိုင်ကနေနေ့လယ်နှစ်နိုင်ကနေ၈နိုင်အထိ၈နိုင်ခွဲထိရတယ်လို့ပြောပါပေါ့နော်တကယ်လို့ဒီနီးကနေပြီးတော့ဟို delivery နဲ့ဟိုအစားတောက်မှာကျနေဆိုလို့ရှိရင်က free ပေးတယ်ပေါ့နော်ကျန်တဲ့မြို့နယ်တွေကတော့ delivery ပေါ့ဒီမှာဖုန်းနံပါတ်လေးလည်းရေးပေးထားတယ်39966669694ကိုဖုန်းဆက်ပြီးတော့မှာလို့ရတယ်ပေါ့နော်လဲကလေးနဲ့ဖွင့်ခဲ့ရဆိုင်ရ၈နှစ်လောက်ရှိပြီပေါ့နော်အဲ့ဒါနဲ့ customer တွေကလည်းဒီလိုမျိုးလဲလေးနဲ့ပဲတွဲပြီးသိနိုင်ရဲ့အခါကျတော့ဆိုင်နံပါတ်ကလဲကလေးဆိုင်ဆိုပြီးတော့ဖြစ်လာတာပေါ့နော်မိတီနေစားခဲ့တာအကွစ်တေကိုတုတ်ရဲကွစ်တေကိုအရင်နဲ့ရဲပြီးတော့မာလာရှန်ကော့ရဲစားခဲ့တာအဲ့ထက်မှာအကြိုက်ဆုံးဆိုရင်တော့ကွစ်တေကိုတုတ်ကိုပိုကြိုက်တယ်ပေါ့နော်ကျန်နေဟိုကလည်းကောင်းတယ်ပြီးတော့မာလာရှန်ကော့ကတန်တယ်ဈေးလေးတန်တယ်ဟိုအဲ့လိုမျိုးပြောလို့ရတယ်ပေါ့နော်အရသာလည်းဆက်ဟတ်တယ်လို့ပြောတော့မထင်အောင်အဲ့လိုစိုင်တေးလေးနဲ့မှအရသာရှိရှိစားလို့ရတယ်ပေါ့နော်မိတို့ရဲ့အစီအစဉ်လေးကတော့ street food ဆိုင်တွေရောင်းတက်ဖို့အတွက် MC နဲ့ပူပေါင်းတက်ဆက်တဲ့အစီအစဉ်ပဲဖြစ်ပါတယ်နောက်အစီအစဉ်လေးကြရင်လည်းအားပေးဖို့ဖိတ်ခေါ်ပါတယ်တတား